เนาะเนาะจารย์ตรงนี้เนาะตัวแม่เจ้าอย่าจารย์บอกเลยสรุปว่าเลยสรุปภิกษุเบสเซจဖြစ်ပါတယ်เนาะဆိုတော့ရှေ့မှာကျွန်တော်ပြောခဲ့တဲ့ရူ90ပေါ့เนาะဆိုတော့ရူ90ဒီပဲအောက်မှာရှိတယ်ဆိုတော့ section အားဖြင့် ပြောမယ်အာကတော့အဲ့လိုမဟုတ်တော့เนาะကျွန်တော်ပြောရောက်လာလို့ဆက်ရှင်2ရဲ့အောက်ထဲရောက်သွားအဲ့တော့တတိယဖြစ်တော့ဆက်ရှင်2ဆိုတဲ့အတွက်တတိယဖြစ် รุ่นไหนดีแล้วยောက်เลยยောက်รุ่นไหนดีอ่ะอัจฉะแท้ๆจ่อตัวได้คาจ้ะเนาะเจนเนี่ยรูดีอยู่เว้ยเจนเนี่ยรูดีอยู่เว้ยอี้จี้เนี่ยโหลเทนเลยนะเจนเนี่ยรูดีอ่ะโอบาร์ออนโหลดตัวเนาะถ้าเกิดว่ารุ่นไหนดีนอกก็นี่เราเปลี่ยนเป็นแปลงลาเลยป่ะเนาะบ้าจังนอกก็นี่เปลี่ยนเป็นแปลงเปลี่ยนเลยสรุปว่ารุ่นไหนดีอยู่เปลี่ยนได้เฉยมานอกจะรู้ ดูไอ้ดีเนี่ยรู้ไว้อย่างเงี้ยแล้วเปลี่ยนพี่แล้วจะรู้ตัวเนาะรูทการ์ดนี่ได้มั้ยรูทการ์ดนี่อ่ะฉักกูเลยไล่หน่าเลยรูดีเนี่ยเปลี่ยนตัวมั้ยรูทดีเนี่ยรูดีเนี่ยจะรู้ว่าเปลี่ยนพี่แล้วนักคู่เฉิงทูอ่ะมั้ยเนาะแล้วเบลูหาမျိုးတွေလဲပေါ့အောက်မှာသူอ่ะတစ်ခုချင်းလာเนาะအဲ့တော့နံပါတ် A ဒီပုံမှာလဲစီးရီးဘက်ဆက်အန်ဒါဝေးရှယ်ကြည့်တော့သူကြီးเนาะဘက်ဆက်နော့အန်ဒါကွန်မန်ဘက်ဆက်ရီးဘက်ဆက်အင်္ဂလိပ်ရှင်ဖြစ်ရှင်အဲ့တော့ဒီစီးရီးဘက်ဆက်ကဘာဖြစ်သွားလဲဆိုတော့တက်သွားတယ်တက်သွားပြီးဖြစ်တဲ့အတွက်စီးရီးဘက်ဆက်ကဘာဖြစ်သွားလဲဆိုတော့ပြောင်းသွားတယ်အဲ့တော့ဒါဆိုရင်နိုင်တန်းတတိနဲ့ရူဒီနဲ့ရှင်လာပြီဆိုရင်ကျွန်တော်ဘာလို့လုပ်ရမလဲဆိုတော့ရူဒ
เนาะแท้ပြီးတော့ပြောထားတယ်နောက်တစ်ခါဆိုဖာစ်ပေါ်ဆိုတာဆိုတာပဲပါเนาะအဲ့ဒါဆိုကျွန်တော်ကဒါ EVC မှာလည်းကျွန်တော်ကဒါတော့တော်တော်ပွဲသွားပြီးဘောင်းဘက်ဆယ်ဒီ၄သိချောင်းအန်ယူစီရဲ့ဘီရိုင်းဖြစ်ရှင်ရဲ့စီးလင်းရဲ့เนาะပြီးစီးလင်းကိုကျွန်တော်ဆွဲထုတ်လိုက်တယ်စီးလင်းဒီ၃ချန်နဲ့၃သိချောင်းပဲเนาะအဲ့ဒါကမန်ဘက်ဆယ်ရဲ့ဖြစ်ရှင်เนาะနောက်တစ်ခါအန်ဂေ့ချ
ောင်းတယ်လို့ပြော CER ဆိုရင် fishing vessel ကြီးဒီနစီကိုရှောင်းတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်က Rule 930မှာကျွန်တော်ကပြန်ပြီးတော့ကြည့်အဲ့တော့ Rule 9ထဲမှာကျွန်တော်ကဘာတွေ့လဲဆိုတော့ pouring vessel နဲ့တွေ့ပါเนาะအဲ့တော့ဒါဆိုကျွန်တော်ဒီမှာ Rule 9ကို Rule 9ရဲ့ excess per Rule 930ဆိုတာဘယ်လိုနားလည်လဲဒါကျွန်တော်တို့မြည်တော့မြည်တယ်ဆိုရင်ကျွန်တော် excess Rule 930ဆိုတာပါလေအဲ့ဒီကြောင့်ကျွန်တော်ကဆက်ပြီးတော့ဆွေးနွေးမှာဖြစ်ပါเนาะအဲ့တော့အဲ့တော့ကျွန်တော်ဒီ narrow channel မှာပေါ့ runine ပေါ့ runine ဆို narrow channel ဒီမှာကျွန်တော် pouring vessel ဝင်လာပြီဝင်လာတဲ့ pouring vessel ကเนาะဆိုတော့တက်တက်မောင်းလာအဲ့တော့ pouring vessel ကတက်တက်မောင်းလာတဲ့အချိန်မှာအမသူဘာပြောမလဲပေါ့ဘာပြောမလဲဆိုရင် how do you think runine လား runine လားเนาะဘာကြောင့်လဲဆိုတော့ runine မှာကเนาะ runine မှာကเนาะကျွန်တော်ကဘာဖြစ်လဲဆိုတော့ runine မှာကကျွန်တော်က narrow channel ထဲမှာเนาะ runine ရ narrow channel ထဲမှာလာပြီဆိုရင်เนาะ narrow channel မှာသူကဘာပြောထားလဲဆိုတော့ဒီ thermal လေးတွေပေါ့
နောက် fishing sailing ဒီမှာတော့ကျွန်တော်ကရွက်ပုံလေးသမင်ထည့်ပေးထားတယ် sailing ဆိုတာလေးကိုသိတာအောင်နော် sailing vessel fishing vessel lesson 20 vessel တွေပေါ့အဲ့ဒီသင်္ဘောတွေဒီတော့ကျွန်တော်ကဖြစ်လဲဆိုတော့သင်္ဘောကြီးလမ်းကြောင်းမပိတ်ဆို့ရအောင်အင်ပြီးမလုပ်ရအောင်လို့ပြောရေးတာနော်ဒီဘက်က read ရပြောမယ်ဆိုရင်ခုန fishing vessel ပေါ့နောက် fishing vessel ကိုဘယ်သူကရှောင်ပေးရမယ်လို့ပြောတယ် foreign vessel ကရှောင်ပေးရမယ် paragraph A ရပဲနော် foreign vessel ဒီ fishing vessel ကိုရှောင်ပေးရမယ်လို့ပြောတယ်ဘယ်ကပြောရလဲဆိုတော့အခုကျွန်တော် read ရပြော foreign vessel က fishing ကိုရှောင်ပေးရနော်ဒီမှာတော့ sailing ပေါ့ sailing ကိုရှောင်ပေးရတခါလူနိုင်ရပြောမယ်ဆိုရင် sailing vessel ရ boarding vessel လမ်းကြောင်းမပိတ်ဆို့ရအောင်ဒါပေမဲ့ဘာလုပ်မှလဲနောက်ကျွန်တော်မေးစရာရှိတယ်အဲ့တော့ဘာလုပ်မလဲဆိုရင်ကျွန်တော်ကဘာလုပ်ဖို့လိုလဲဆိုတော့လူနိုင်မှာပါတဲ့အချက်ကိုလည်းလိုက်နာနောက်လူနိုင်မှာပါတဲ့အချက်ကိုဦးစားပေးရမယ်လိုက်နာအဲ့တော့လူနိုင်ကနောက်ကျွန်တော်တို့ပါလဲဆိုတော့လူနိုင်မှာပါတဲ့အချက်တွေကအခုနပြောရဲ sailing vessel fishing vessel lesson 20 vessel ဒီ boarding vessel လမ်းကြောင်းကိုမပိတ်ဆို့ရအောင်လို့ပြောနော်မပိတ်ဆို့ရအောင်ဆိုတဲ့တော့သူကဟိုလမ်းဖယ်ပေးရမယ်နော်အော်ဒီဘက်ကရူဒီဒီရပြန်ကြည့်တော့ bounding vessel ရတခါဟိုဘက် sailing vessel ကိုဖယ်ပေးရမှာဒီနှစ်ခုသွားပြီး conflict ဖြစ်တယ်အဲ့ချိန်မှာကျတော့ဘယ်ကောင်ဦးစားပေးမလဲဆိုတော့ပြက်ပြက်တာတာပေါ့တခွန်းလည်းပဲပြောမယ်ဆိုရင်တော့ရူနိုင်ကိုဦးစားပေးဒါပဲသူကဒါကြောင့်ထိဆုံးမှကျတော့ဘာလို့ရေးထားလဲ access ရူနိုင်တန်း30ရူနိုင်မှာပြောတဲ့အချက်တွေကိုပေါ့အောင်ရူနိုင်မှာပြောတဲ့အချက်ရဆိုရင်တော့ဒီ lesson 20 sailing fishing တွေဒီတမောကြီးလမ်းကြောင်းမပိတ်ဆို့ရအောင်ဒါတော့ impedance ဆိုင်တယ်တကယ်တမ်းကျတော့ impedance အကြောင်းကဆယ်ရူနဲ့ကျတော့ဘယ်မှာအကျင့်နဲ့ဆိုနေမလဲဆိုတော့ rule 8ပေါ့ action 2 5 collision မှာကျတော့အကျင့်နဲ့ဆိုနေနော်အဲ့တော့ဒါကလူနိုင်ရဟာကျွန်တော်ပြောတယ်လူနိုင်ရဆိုရင်သူကလမ်းကြောင်းမပိတ်ဆို့ရအောင်ဒီဘက်က foreign vessel ရလဲ78ရဆိုရင်ဟိုဘက်တင်မောရှောင်ပြရဒီနှစ်ခု conflict ဖြစ်လာ conflict ဖြစ်လာရင်ကျတော့ဘာဦးစားပေးမလဲဆိုတော့လူနိုင်ကိုဦးစားပေးလူနိုင်ကိုဦးစားပေးမယ်လို့ပဲပြောတာ ready ကိုတော့လွတ်လို့တော့မရအောင်ဘာကြောင့်လွတ်လို့မရလဲအနာနီးလို့တိုက်တော့မယ်ဆိုရင် ready ကြလဲကျတော့လိုက်တာနော်ဆိုတော့ဒါကနောက်ပိုင်းမှာကျတော့ DD ဆွေးနွေးဖို့ရှိတော့အဲ့လိုပဲ return ပေါ့ return မှာဆိုရင်ကျတော့ဒါ DSS မှာနော် DSS မှာဝင်လာတော့ boarding vessel ကြီးက DSS ဆိုကျတော့မောင်းပြီးတော့ဝင်လာပြီအဲ့ဟိုဘက်ကဘာရှိလဲဆိုတော့ဒီဘက်မှာကျတော့ sailing vessel lesson 20 fishing ပေါ့နော် sailing vessel ရှိတယ် lesson 20 fishing ပေါ့ဒီမှာတော့ sailing နဲ့ပြတာနော်အဲ့ဒါဆိုရင်ဘာလို့မှလဲတဲ့နော် sailing vessel နဲ့တွေ့ပြီအဲ့မှာ return ရပြောမယ်ဆိုရင်နောက်ကျတော့ဘာပြောထားလဲ return ရဲ့ i နဲ့ j မှာ j မှာဆိုရင် sailing vessel ဒီ boarding vessel လမ်းကြောင်းကိုမပိတ်ဆို့ရအောင်ဆိုပြီးတော့သူကပြောထားနော်ဆိုတော့မပိတ်ဆို့ရအောင်လို့ပြောထားတယ်တစ်ဖက်ကပြန်ကြည့်တော့အခု ready ရပြောမယ်ဆိုရင် sailing vessel ကိုတွေ့ပြီဆိုရင် boarding vessel ဒီ paragraph a ရ ready ရကြောင့် boarding vessel ရှောင်အောင်အဲ့တော့ AD နဲ့ပြောရင် boarding vessel ရရှောင်ပြီး return j နဲ့ပြောရင်ဟိုကောင်လေးဒီ boarding vessel လမ်းကြောင်းမပိတ်ဆို့ရအောင်ဘယ်လိုလုပ်မလဲpolicy action เนาะဒါဆိုရင်တော့ဘာဥစားပေးမလဲဆိုတော့ return ဥစားပေးရ။ဘာကြောင့်လဲ?အခုနကျွန်တော်ဖတ်လိုက်တဲ့ access rule 9-10-13 ဆိုရဲ။เนาะဆိုတော့ဒီ 9-10-13 ရဲ့ trinket လိုအပ်ချက်များမှာအပကျန်တဲ့ချိန်တွေမှာတော့ကျွန်တော်ကဒီတမောနဲ့ဒီတမောတွေ့ပြီလို့ရှာ။ဟိုထဲမှာတော့ဟိုပြောတဲ့အချက်ကိုလည်းလိုက်နေတာเนาะ။အဲ့ဒါဆိုရင်ကျွန်တော်ကအဲ့ဒါလေးကိုအဓိကထားပြီးတော့ပြောချင်တာပါเนาะ။ဆိုတော့ဒါဆိုရင်ကျွန်တော်က rule 3ရောပေါ့ rule 3ရကျတော့ over date ပေါ့ foreign vessel ။နောက်ကတမောတစ်စီးကမောင်းလာပြီ NUC ဆက်ပြက်ပြီးတော့เนาะဆိုတော့နောက်ကနေပြီးတော့เนาะဆက်ပြက်တယ်။ဆက်ကတော့ရက်လိုက်ပြီးအချိန်ကမတည်သေးဘူး radar ကเนาะကျွန်တော်radar ကနေတယ်ပေါ့ radar ကွေလို့မရတော့เนาะဆက်ကတော့ spoil ပြီးတော့ရက်လိုက်တယ်အချိန်ရမသေးဘူးတက်တက်ဝင်လာကိုတမောဝင်တိုက်တော့ potential action potential action ဆိုရင်ကျွန်တော် root 3ရပြောမယ်ပေါ့ root 3ရပြောမယ်ဆိုရင်နောက်ကကြော်တဲ့ overtaking vessel နောက်ကကြော်တဲ့ကောင်ကရှောင်းမယ်လို့ပြောတယ် root 3နဲ့ပြောเนาะ root 3နဲ့ပြောရင်ကျတော့ဘသူကရှောင်းမလဲအရှိမရှိတဲ့ boarding vessel ရနောက်က NUC ကိုရှောင်းမယ်ဘာကြောင့်လဲခုန paragraph A မှာကျွန်တော်ပြောတယ် boarding vessel ကြီးဘာလို့ပြရမလဲဆိုတော့ NUC ထဲတွေ့ရင်ရှောင်းပြရမယ်လို့ root 3ရပြော root 3နဲ့ပြောတော့ boarding vessel ရရှောင်းပြရမယ်လို့ပြောတယ် root 3ရပြောတော့နောက်ကကျော်တဲ့ကောင်ကရှောင်ပြရမယ်လို့ပြောတယ်။ဘယ်ကောင်ဦးစားပေးမလဲ?ဒီမိကုန်းကျော်တော့က complete ဖြစ်လာနော်။အဲ့လိုကိစ္စတွေမှာဘသူဦးစားပေးမလဲ?ရူသတီကိုဦးစားပေးမယ်။ဘာကြောင့်လဲ?အစ်မကျွန်တော်စပြီးတော့ရွှေ့လိုက်တဲ့ ASS ပဲ 9-10-30 otherwise require လို့ပြောတယ်နော်။ rule 9ရယ် rule 10ရယ် rule 13ရယ် 9-10-30 ရယ်လိုအပ်ချက်များမှာအပါကျန်တဲ့လိုအပ်ချက်များမပါဆိုပြီးတော့ဒီမှာနော်။အဲ့ဒါဆိုကျွန်တော် rule 9 narrow channel မှာတွေ့ရင် narrow channel rule ကိုဦးစားပေးရမယ်။ rule 10 ESS မှာတွေ့ DSS rule ကိုဦးစားပေးရမယ်လိုက်နာ။ rule 30 overtaking and overtaking rule ကိုဦးစားပေးရမယ်လိုက်နော်အဲ့တော့ channel ချင်းမှာဆိုရင်တော့ဒီ demo ဒီ demo ဒီကိုရှောင်အဲ့ဒါပဲသူက access rule 9 30ဆိုနော်အဲ့တော့အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးနောက်မှ MP မှာတော့ထပ်ပြီးတော့ဆွေးနွေးဖို့ရှိပါတယ်တော်တော်ဒီမှာလဲကျွန်တော်ကစိတ်ထဲကနေဟိုကလဲပါတီကလဲပါဆိုတော့ရှုပ်နေမှာဆိုတော့ကျွန်တော်ကဖွဲ့ပြီးတော့ပြောမယ်ဆိုရင်ကျွန်တော်ဘာနဲ့ဥမာပေးလဲဆိုတော့လမ်းညားထဲမှာ spring စီးတဲ့ဥမာနဲ့ပေးနော် spring ကလမ်းအချင်းနဲ့ spring စီးရရှိရနေတဲ့စီးရနောက်ကနေကားလာကားလာတဲ့ခါကျတော့ကားဘာလုပ်လဲဆိုတော့ hunting ကား hunting spring ကဘာလုပ်ပေးရလမ်းဖယ်ပေးရနော်အဲ့တော့ကားဟွန်တီးတဲ့အချိန်မှာစပရင်ကရှိရပိတ်ပြီးတော့နင်းနေတယ်ဆိုရင်ဒါကြီးကကားကနောက်ကနေလှိမ့်လိုက်နေတာအဆင်မပြေဟွန်တီးရပါလို့ပြရလမ်းဖယ်ပြရဒါပေမဲ့လမ်းဖယ်မပေးဘူးမဖယ်ပေးရင်တိုက်တယ်ကွာဆိုကားသမားဝင်တိုက်လို့တော့မရဘာဖြစ်လဲဆိုတော့တိုက်တော့မယ်ဆိုရင်တော့နောက်ကျတော့အရှင်ယူရတယ်ကားသမားအရှင်ယူပါချက်ပြရအဲ့တော့လမ်းမပိတ်ရဘူးမှန်တယ်စပရင်သမားကလမ်းဖယ်ပြရမယ်တောင်းရှိတယ်ကားသမားကဝင်တိုက်လို့ရလားဆိုတော့မရဘူးအဲ့လိုတန်းတာဆိုရင်လမ်းမမှာစီးနေတဲ့စပရင်ကားကနောက်ကအတင်းလိုက်တိုက်ဘာဖြစ်လဲဆိုဟာဒီကောင်လမ်းပိတ်လို့တိုက်တယ်ကွာဆိုရပြ reasonable ဖြစ်နော်ပြောချင်တာကနှုတ်နှစ်ဖက်စလုံးသူ့တာဝန်သူရှိရယ်စပိန်သမားကလည်းလမ်းမပိတ်ရဖယ်ပေးရမယ့်တာဝန်ရှိတယ်ကားသမားကလည်းဝင်တိုက်လို့တော့မရအောင်တိုက်တော့မယ့်အချိန်မှာသူ့မှာပြရမယ့်တာဝန်ရှိနော်အဲ့ဒီတိုင်းမှာအခု narrow channel မှာလမ်းမပိတ်ရဘူးနိုင်ရနောက်ခဏဘူးနိုင်ရဘီနဲ့စီနော် lesson 20 sailing fishing တွေတမောကြီးလမ်းကြောင်းမပိတ်ဆို့ရဒါပေမဲ့
when I do the resolution, she lavish 18 years or falling best here to the company or Shampia, in P. Major, Achille, Swimma, Imaro, Nakuzalum Barney, as a follow member of the Kima Solo, Major Arali to be a check. Not okay, that doesn't know the Isalician Mavi, the case I have a Yijizoma, the Geram German Saint Rudy, not who named that the other way out of the Runa Ocean and Andre, the Ocean of your chat right now, Rutan DSS, yeah. DSS Ubrig line up, Ruthadi Ubadinga, Wording Ubrig line up. Genetic amounts are not number eight, farming bursary, previous or any daisy with champagne, not number eight, sitting bursary, previous or don't you with champagne. Now, a fishing bursary, or settled like a person engaging fishing, previous or didn't see with champagne. I didn't see doing blue lonely. Alajara Boma, no millimeter, machine. I'm a blue mirror less Masari, Tosanina, and Masari Jar, I can see a Vienna, but the Chamber of Yambe. As in Zerba, the cuckoo vessel, you know, Mammy, you're lying. ໂດຍນະຄຸສະລົງໂດຍເພິຫາມະໄປກາມຊောင်းແມ່ລູມາປຽວລູບໍ່ຢາກວ່າຈັ່ງເລວາຍວ່າຈັ່ງເລວາຍສໍຍີມາບໍ່ຍີຖ້າອຸປະລິເດອຸປະລິເດມາບໍ່ຍີຖ້າແມ່ນແຊເລວ່າຜູ້ທະບົນແນ່ຜູ້ເທນແນ່ສໍຍີຕົວປຽວລູບໍ່ຢາກເອົາລະຈໍວ່າຕະແກ່ຜິດຫຼາຍເບລູຊິມເລມາສາຈາລະຈໍວ່າລັດດຸຍຕົວລັດດຸຍສັນສັນທີ່ຊິເນາະເອົາຕະແກ່ຜິດຫຼາຍເບລູຊິມເລອັນຢູຊີນະບີຍາແນ່ໄຕ
kalau siaru jangan lu cuma dia pernah ni mah, ayah lu show ni, nanti show lu lejar, ayah lu show ni, awak mah, esok ni lu banyak biar tahu ni, kadin ni kau bila NUC dia nale, biar kau ni aku cuci bila shock, awak na, tapi lu mula lejar lu isi, lah, tapi lu mian ayah lu lejar lu dia nale semua, dong su tak cilai, betul show ni doang, yang jilu ya, tu ke mah, ayah mula jalan lu, black box, nasi lu jalan mah, demo logam mah, PDR lu biar, ni ni mah jalan black box tu, na, ayah black box tu jalan mah PDR, awak ni jalan berasa ni nate, hei, ayah tu seru lah. And you see jenar tight aje mah, seru demo, but lauti yang not under command pun ni lah, but lauti yang not under control pun ni leh so abdul tisha cik, under control pun ni ye ni not under command deh thala saja, ya lu jenar bermuat. Kalau mau fitan ni ni ni, nasi am masih awam ni not under command deh thala, dasar ni seru show mah, no. Orang kalau resident ni abdul jenar ni bawa, but lauti yang resident pun jalan, no. Hot ni aja video final pun jalan, tang dulu aja demo, tang dulu aja demo aduah tang dulu ni, tang dulu aja demo aja lor ah, tu ye di kan mah, no. Cukup aku cak, cak video tu session mah. Obat session lo kami urut, no. Harus session ni bari, abang lo obat saya dah nak ambil dua, lalu lalu apa ni dia cima, mau ni ni telefon jono, no. Dah jangan deh, kalau ni semua sendu suy mampir deh, ayo terus ada siapa, semua ada siapa, boring bersih ada siapa, telefon jono, betul betul jalan ni, no. Kalau biasa na, lalu lalu ni ni mau lah ramu, lalu lalu ni ni tak dah ramu, mahu kena dua tu, dia mau ni ni, dah usah semua tak dah, bila mampir yang segan esok ngapir, mengapa usah biar macam ni, tak ada, bising ni mampir. Kalau biasa na lo. NUC ni biar ni, betul usah biar ni. Ada case by case kita. NUC ni apa lauti yang, na, na ada control pun ni le. Resident ni beri mewah apa lauti yang, resident ni. Mula lalu bahama resident ni macam ni. Biar ni segan ni, mula tengah hari ham yuk ni ni. Na, ubah ka, ama ubah ka show. Na, NUC ni dia macam bahama. Ho dia di liu, kat dia ni NUC ni hari segan NUC ama NUC show. Kalau betul apa betul show ni, betul beri mati jawab dulu. Na, kita tawar tawar, kita kat dia macam, kita perlu siapa ni seram bingung. Betul show ni lelo, tapi lo bingung. Kita si time perlu sihnya amlah so dah kami mungkin ni masa di jalan jalan kita tahu ni, okay diwan, no diwan jalan ni versi ada tanda versi no ada koma versi resident ni apa juga no VR ni, sorry ini sini VR kalau ni, itu sekarang satu kisah saya boleh ambil sih versi so versi konsen pun ada, isi ini dasi ni rutan di aku, no rutan di aku, jalan no rutan di mampah hal eh, sini di ten hal eh, nasib VCD. If the second thesis means that the government power. So, I need them on the sea and low end, and then they're already avoid impeding. In the amateur of Balu Biolas, impeding of your Dimatone as a glomer, don't long we are, exaggerate the loans here of Tisha, not the mother of Ruidi, you grow. For I go to Europe, and for tomorrow's glomer, me I can, no? Ready, my glom, don't you do you have it? Dimatro to have impeding, so they have impeded as a glomer. No? If my mother to it, the glomer of Banaton is a feat of the wheels as a glomer. In my legend, I say, feat of the wheel to you. Di malay jadi lagi, kita tu wilu dia. Kalau abah mahu jaga ni, EBC dong juga kita tu wilu dia. Lampai biang, siang biang, kita tu biang, itu dia. No, abah impeding a, kita tu wilu, impeding a tu kita mau besok jauh juga. No, ada ada kita tu wilu mandu, tahu jangan tercetak. Tung long sura, nanti long sih, nanti long ada jauh biar biar lagi di malay jadi. Iway clear, ada nanti temui tercetak. Iway clear, so lulus jadi tu siang biang. No, abah kita tu wilu sura ni, nenek itu aku awal. Kita tu wilu a, siang biang. Iway clear tu lulus jadi wilu ni siang. Impeding yang tu kelanya awam mobil suria mana nak cakap. Impeding suria tu apa? Paling sana nama ruik. Esen tu buat koalisi mah. Impeding jangan orang sebiji orang jenis suria. Ruik ye. F1, F2, F3. Alah di suria ni macam. Orang ni jangan orang tu. Alah u suria macam.
F1, F2, F3, A, F1, F2, F3, ma, in B, jang, not the resolution, she line, but low money.